မင်္ဂလာပါအိမ်ဝယ်တဲ့သူတွေကကျမကိုမေးကြတယ်ခုလိုမျိုးအတိုးနှုန်းတွေမြင့်တက်နေတဲ့အချိန်မှာအတိုးတွေနဲ့အိမ်ဝယ်ရတဲ့အတွက်ဘဏ်ငွေချီးပြီးတော့အိမ်ဝယ်ရတဲ့အတွက်ဒီအတိုးတွေကိုမပေးချင်ဘူးအဲ့တော့ဒီအတိုးတွေမြင့်မြင့်ကြည့်အောင်လို့အိမ်ဘိုးကို3-4နှစ်လောက်အတွင်းမှာအမြဲဆုံးခြေဖို့စူးစမ်းနေတယ်အဲ့လိုမျိုးခြေလိုက်ခြင်းလဲအဲ့လိုလုပ်တာကောင်းလားမကောင်းလားဆိုတာကိုကျမတို့တော်တော်များများမေးကြတယ်အဲ့ဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာတော့တကယ်လို့ကိုကအတိုးတွေကိုပေးရတာမကြိုက်လို့ဒီအတိုးတွေကိုမြင်မြင်ခြေခြင်းတယ်ဆိုလို့ရှိရင်ဒီလိုလုပ်ချင်းကကောင်းလားမကောင်းလားဆိုတာကိုရှင်းပြပေးတော့မှာဖြစ်ပြီးတော့တကယ်လို့အဲ့လိုလုပ်ဖို့ဆုံးဖြတ်ထားတယ်ဆိုလို့ရှိရင်ဘယ်လိုနည်းလမ်းနဲ့လုပ်တင်တယ်လဲဆိုတာကိုဆွေးနွေးပေးတော့မှာဖြစ်ပါတယ်ကျမနာမည်ဝင်းမြတ်သူပါကျမ US ကဆီယာဒယ်မြို့မှာနေထိုင်နေအိမ်ချမ်းမြေအကျိုးဆောင်လည်းလုပ်သလိုကျမကိုယ်တိုင်လည်းအိမ်ချမ်းမြေမှာရင်းနှီးမြှုပ်နှံမှုတွေပြုလုပ်ပါတယ်ခုဆိုရင်ကျမ mortgage lender license ကိုလည်းရသွားပြီဖြစ်တဲ့အတွက်တကယ်လို့များကိုက mortgage loan နဲ့ပတ်သက်လို့မေးခွန်းတွေရှိတယ် mortgage loan ရှောက်ချင်တယ်ဆိုလို့ရှင်လည်းကျမကိုဆက်သွယ်လို့ရပါတယ်ကျမ US မှာဆိုရင်တနိုင်ငံလုံးပဲနေရာမှာမဆိုကူညီဆောင်ရွက်ပေးနိုင်ပါတယ်အင်ဝဲသူတွေအနေနဲ့အိမ်အတိုးတွေကိုမြင်မြန်ပေးချေခြင်းရတဲ့အကြောင်းရင်းတွေကဘာတွေလဲဆိုတော့ပထမဆုံးတစ်ခုကကြတော့ဒီအကျွေးတွေမတင်ခြင်းဘူးပေါ့နော်ကျမတို့မြန်မာ community ထဲမှာဆိုလို့ရှိရင်ပို့ပြီးတော့မှဆိုပါတယ်ဘာလို့လဲဆိုတော့မြန်မာပြည်မှာကျမတို့ကအကျွေးယူပြီးတော့အိမ်ဝယ်တာထုံးစံမရှိတဲ့အတွက်ခု US ကိုရောက်လာတဲ့အချိန်မှာကျွေးတွေနဲ့အိမ်ဝယ်ရတယ်ဆိုလို့ရှိရင်တချို့တွေကပြောကြတယ်ကျွေးတွေနဲ့ကိုလည်းမပိုင်ဘူးဘာလို့ညာဘူးဆိုပြီးတော့အဲ့တော့ကျွေးတွေမတင်ခြင်းဘူးကိုအိမ်ကိုပတ်စံရှိရင်အကြေဝယ်လိုက်ခြင်းနဲ့ကိုပိုင်နေအဲ့လိုမှကိုကပိုင်နေလို့ထင်ကြတယ်เนาะအဲ့ဒါကြောင့်မလို့ဒီအကျွေးကိုမလိုချင်တဲ့အတွက်လူတွေကမြင်မြင်ပေးချေခြင်းနဲ့နောက်တစ်ခုကဘာလဲဆိုတော့ mortgage interest ပေးရတာတွေကိုကြောက်ကြတယ်ကျမတို့ closing လုပ်လို့ရှိရင်အိမ်ဝယ်လို့ closing လုပ်တဲ့အခါကျရင်သူတို့ကအမြဲတမ်းပြောတယ်ဒီ loan ကဒေါ်လာ4သိန်းကို loan ယူတယ်ဆိုလို့ရှိရင်230ပေးလိုက်လို့ရှိရင်ပေးရတဲ့အတိုးက3သိန်းခွဲဒါဆိုလို့ရှိရင်စုစုပေါင်းပေးရတာ9သိန်းခွဲအဲ့ဒါဆိုရင်လူတွေကအဲ့လိုနံပါတ်ကိုမြင်တဲ့အခါမှာတော်တော်များများကြောက်ကြတယ်ဟာငါဝယ်တဲ့အိမ်က4သိန်းပဲတန်တာလုံးချီတော့4သိန်းဘာကြောင့်9သိန်းခွဲတောင်ပေးရတာလဲဆိုပြီးတော့အဲ့ဒါကြောင့်မလို့ဒီ mortgage အတိုးကိုလည်းမပေးချင်ဘူးနောက်တစ်ချက်ကဘာလဲဆိုတော့ဒီလိုမျိုးinterest ကိုဒီလုံးရဲ့တသက်တစ်လျှောက်မှာပေးသွားလို့ရှိရင်မပေးဘဲနဲ့ပေါ့နော်တကယ်လို့230နေရာမှာ10နှစ်20နဲ့ပြီးသွားမယ်ဆိုလို့ရှိရင်ကိုကပတ်စံကိုအနည်းဆုံးတောင်းပေါင်းများစွာသိန်းနဲ့ချီပြီးတော့မှကိုယ့်ရဲ့ငွေကို saving လုပ်နိုင်တယ်အဲ့လိုမျိုးလဲတချို့ကတွက်ကြတယ်နောက်တစ်ခုကကြတော့ကိုယ့်ရဲ့အိမ်ကိုဒီ ownership ပေါ့နော်ဖြစ်ချင်တယ်ကိုအိမ်ကိုကိုပိုင်ချင်တယ်ရှေ့မှာပြောခဲ့သလိုပဲကျွေးတွေနဲ့မပိုင်ချင်ဘူးအဲ့လိုလူတွေရှိတယ်တချို့ကြတော့လေ financial freedom ကိုလိုချင်တယ်တကယ်လို့ကျမတို့ကအိမ် mortgage ကိုပေးနေရတယ်ဆိုရင်ကိုဝင်ငွေရဲ့ဒီ large amount ပေါ့နော် like 30-40% လောက်ကအိမ် payment တွေကိုအမြဲတမ်းရှိနေတာဖြစ်တဲ့အတွက်တချို့ကကြတော့ဒီအိမ်တိုးတွေပေးနေရတယ်ဆိုလို့ရှိရင် financial freedom မရနိုင်ဘူးအလုပ်ကထွက်ချင်တယ်ဆိုရင်လည်းအိမ် payment တွေကိုမပေးနိုင်မှကြောက်တာနဲ့အလုပ်ကိုစွတ်လုပ်နေရတယ်အဲ့ဒါကြောင့်မလို့ဒီအချက်တွေကြောင့်လူတွေကဒီအိမ် mortgage ကိုမြင်မြန်ပေးချေဖို့စဉ်းစားကြတယ်ဆိုရင်လည်းမမှားဘူးကိုယ့်ရဲ့ motivation ကဘယ်လိုအကြောင်းပဲဖြစ်ဖြစ်ရှေ့မှာပြောခဲ့တဲ့အချက်တွေနဲ့ညီကျင်လဲညီမယ်ဒါမှမဟုတ်လေတခြားအကြောင်းတွေရှိရင်ရှိမယ်ကို့မှာဘယ်လို motivation ပဲရှိတကယ်လို့ဒီလိုမျိုးအိမ်ကိုကအကျေစောစစ်စစ်ခြေလိုက်မယ်ဆိုလို့ရှိရင်အရင်ဆုံးစဉ်းစားသင့်တာကောင်းတဲ့အချက်တွေနဲ့မကောင်းတဲ့အချက်တွေကိုပထမဆုံးကျမတို့ကစဉ်းစားဖို့လိုအပ်တယ်ပထမဆုံးအနေနဲ့ပြောရမယ်ဆိုရင်တော့တကယ်လို့အိမ်ဘိုးကိုမြင်မြန်ပေးလိုက်မယ်ဆိုလို့ရှိရင်ကျမတို့ကအတိုးမပေးရတော့ဘူးပေးရမယ့်အတိုးပမာဏအနည်းသွားတာပေါ့နော်အဲ့ဒီမှာတချို့ကအမှားယွင်းပြီးတော့ထင်ကြတာရှိတယ်အိမ်ကိုလစဉ်ပေါ့နော်ကိုယ့်ရဲ့ဒီ principal တွေကိုပို့ပြီးပေးသွားမယ်ဆိုလို့ရှိရင် payment amount ကလျော့သွားမယ်လို့ထင်ကြတယ် payment amount က total payment amount ကတော့လျော့သွားတယ်ဒါပေမဲ့သတ်မှတ်ထားတဲ့အမောင်းပေါ့နော်ကိုကတစ်လကိုဒေါ်လာ3000ပေးရတယ်ဆိုလို့ရှိရင်ဒီ3000ကတော့လုံးတက်တန်းတစ်လျှောက်လုံးမှာပြောင်းမှာမဟုတ်ဘူးကိုကဘလောက်ပဲ principal တွေကိုထည့်ထူးခြားချက်ကဘာဖြစ်မလဲဆိုတော့230ပေးရမယ့်အစား25နှစ်နဲ့ပြီးသွားနိုင်တယ်ဒါမှမဟုတ်လို့ရှိရင်20နဲ့ပြီးသွားနိုင်တယ်ဒါပေမဲ့ဒီပေးနေတဲ့ကာလအတွင်းမှာတော့ကိုယ့်ရဲ့ဒီလုံးtotal ပေါ့နော်PNI လို့ခေါ်တယ် principal နဲ့ interest payment amount ကတော့အပြောင်းလဲရှိမှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ကိုကအဲ့လိုမျိုးလစဉ်ပေးမယ်ရော့သွားမယ်လို့ထင်နေဆိုရင်တော့မပေးပါနဲ့ဒါပေမဲ့ဒီလုံးတက်တန်းတစ်လျှောက်လုံးမှာပေးရမယ့်အချိန်ကတော့တိုးသွားတဲ့အတွက် total ပေးရတဲ့ interest ပမာဏကနည်းသွားတယ်နောက်ဒုတိယအကျိုးကဘာလဲဆိုတော့အဲ့လိုမျိုး mortgage payment ကိုမြင်မြန်ပေးလိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီ freedom ပေါ့နော်ကိုကပို့ပြီးတော့လွတ်လပ်သွားမယ်ကိုမှအချုံနှောင်မရှိတော့ဘူးအလုပ်လုပ်ချင်လဲရတယ်မလုပ်ချင်လဲရတယ်တ
တချို့လည်းအိမ်ဘိုးကိုအခြေချေပြီးသွားတော့အိမ်မှာကိုကနေတယ်ပြီးတော့အိမ်မှာတခြားroommate တွေထားတာပေါ့နော်အိမ်ကိုပြန်ပြီးတော့ငှားတယ်အဲ့ရရတဲ့ဝင်ငွေနဲ့နေတဲ့သူတွေလည်းရှိတယ်သုံးစည်းအနေနဲ့သုံးတဲ့သူတွေလည်းရှိတယ်တချို့ကကြတော့လေအိမ်ဘိုးကိုကိုဝယ်တော့ကတော့ 5% 10% လောက်ပဲ down payment ပေးတယ်ဒါပေမဲ့ကိုကမြင် principal တွေကိုပတ်စံထည့်လိုက်လို့ကိုရဲ့ equity ကများ bill ဖြစ်သွားတယ်ဆိုလို့ရှိရင် 20% ပြည့်သွားတဲ့အခါကျရင်ကိုရဲ့ဒီ mortgage insurance ကိုဖယ်လိုက်လို့ရတယ်အဲ့တော့တစ်လောက်ကိုဒေါ်လာ200 300လောက် mortgage insurance ပေးနေရတဲ့လူတွေဆိုလို့ရှိရင်လေခုလိုမျိုးကိုequity 20%ပြည့်အောင်လို့မြင်ထည့်လိုက်လို့ရှိရင်ကိုရဲ့ဒီ mortgage insurance ကပြုတ်သွားရောအိမ်ဘိုးကိုအခြေချလိုက်တဲ့အတွက်တချို့အသက်ကြီးတဲ့သူတွေဆိုလို့ရှိရင်လေသူတို့ retirement ယူတဲ့အချိန်မှာအိမ် mortgage ကိုထပ်ပြီးတော့ပေးစရာမလိုတော့ဘူးပူစရာမလိုတော့ဘူးအဲ့ဒီပြင်သူတို့ပို့ပြီးတော့အသက်ကြီးလာတဲ့အခါမှာတချို့က reverse mortgage လို့ခေါ်တယ်ဒီအိမ်ထဲမှာရှိတဲ့ equity ကိုဘဏ်မှာပြန်ပြီးတော့ပေါင်တဲ့သဘောမျိုးပေါ့နော်ပြီးတော့အဲ့အနေမှာလာစဉ်ကိုယ့်ရဲ့ဝင်ငွေအနေနဲ့လည်းသုံးကြတယ်ဒီလိုမျိုးလဲအကျိုးမြတ်တွေရရှိနိုင်တယ်နောက်တစ်ခုကဘာလဲဆိုတော့တကယ်လို့ကိုကအိမ်ကို free and clear ပိုင်သွားပြီဆိုလို့ရှိရင်ကိုယ့်ရဲ့အိမ်ကိုကိုက Airbnb လိုမျိုးငှားဒါမှမဟုတ်လေတခြားပို့ပြီးတော့ဘောနော်long term rental မဟုတ်ဘဲနဲ့ short term rental တို့different နီးလန်းနေနဲ့အိမ်ကိုငှားမယ်ဆိုလို့ရှိရင်လည်းအဲ့ရနိုင်တဲ့ cash flow ကဒီ long term rental ငှားတာတွေထပ်ပို့ပြီးရနိုင်တယ်အဲ့တော့အိမ်ကိုပေးချေလိုက်ခြင်းအပြင်ရရှိနိုင်တဲ့အကျိုးမြတ်တွေကလည်းအများကြီးရှိပါတယ်နောက်အခုထပ်ပြီးတော့အင်ကိုပေးချေလိုက်တဲ့အတွက်ဘလို့အခွင့်အရေးတွေဆုံးရှုံးနိုင်လဲဆိုတာကိုထပ်ပြီးတော့စဉ်းစားကြည့်မယ်နော်အိမ်မို့ပေးချေလိုက်မယ်ဆိုလို့ရှိရင်ပထမဆုံးကျမတို့ကကိုယ့်ရဲ့ liquidity ဆုံးရှုံးသွားမယ်ကိုကဝင်ငွေအရန်ကောင်းတဲ့လူဆိုလို့ရှိရင်တော့တမျိုးပေါ့နော်ဝင်ငွေရမ်းများတယ်ဆိုလို့ရှိရင်ကိုပိုတဲ့ငွေတွေကနေမှအိမ်ဘိုးကို principal တွေကိုထည့်လိုက်ရင်တော့မှကိုမှတလားကိုရဲ့ lifestyle အတွက်ပေးတာအပြင်ထပ်ပြီးတော့ငွေတွေပိုသေးတယ်ဆိုရင်တော့ okay တယ်ဒါပေမဲ့ကိုကတိတ်ပြီးတော့ငွေအများကြီးဝင်ငွေအများကြီးမရှိတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီအိမ်ဘိုးတွေကိုထည့်ပြီးတော့ထပ်ပြီးထည့်လိုက်မယ်ဆိုလို့ရှိရင်ကိုဒီငွေကိုတခြားမှာကိုရဲ့ဒီ emergency အတွက်ခြံထားတဲ့အခါတွေဒါမှမဟုတ်ရင်ကိုရဲ့ကျန်းမာရေးအတွက်တခြားပေါ့နော်လိုအပ်တဲ့နေရာတွေမှာသုံးဖို့အတွက်မှာကိုရဲ့ liquidity ကလျော့နေသွားလိမ့်မယ်နောက်တစ်ချက်စဉ်းစားမှာကိုကထူးသဖြင့်ပေါ့နော်အိမ်ကိုဝယ်တာ 2% 3% လောက်နဲ့ပဲ interest rate ပေးရတယ်တချို့ဆိုလဲ 3% အောက်လောက်မှာ interest rate တွေရထားတဲ့လူတွေရှိတယ်ဒါပေမဲ့အဲ့လိုဟာကိုအပြင်မှာ inflation က 4-5% 6% လောက်ဖြစ်နေတဲ့အချိန်မှာကိုကဒီအိမ်ကိုသွားပြီးတော့အခြေချေလိုက်မယ်ဆိုလို့ရှိရင်ကိုကပိုတောင်မှရှုံးသေးတယ်ဘာလို့လဲဆိုတော့ဒီငွေကိုဒါဒီ online saving ထဲမှာဖြစ်တခြား investment တွေမှာထည့်ထားလို့ကိုရတဲ့ return က 5% return ရတယ်ဆိုလို့ရှိရင်ဒီပတ်စံကိုဘာကြောင့်အိမ်မှာသွားပြီးတော့ 2% လောက်ပဲပေးရတယ် 3% လောက်ပဲပေးရတဲ့နေရာမှာသွားပြီးတော့အခြေချေမှာလဲနောက်ဒီထက်ပိုပြီးတော့များပေါ့နော်grow ဖြစ်လို့ရတဲ့နေရာတွေမှာကိုငွေကိုတွားထည့်လို့ရတယ်ဒီ stock market ထဲမှာ S&P 500 လိုမျိုး index fund မှာ invest လုပ်မယ်ဆိုရင်တော့မှရရှိနိုင်တဲ့ return ကဒီ7 to 8% လောက်ရမယ်ဆိုလို့ရှိရင်ဒီအိမ်ဘိုး 3% ကိုပေးတောင်းလုပ်လိုက်တာမိုက်တယ်လို့ပြောလို့ရတာပေါ့နော်ဘာလို့လဲဆိုတော့ကိုဒီထဲထည့်မဲ့ငွေဒေါ်လာ1000ကို S&P ထဲမှာ invest လုပ်ရတဲ့ return တွေကနေမှကိုက 7% ရတယ်ဆိုရင်အိမ်ဘိုး 3% ကိုပေးရင်ကိုက 4% အောင်မှာကိုအတွက်ကအမြတ်ကျန်နိုင်သေးတယ်ဒါကတော့ဒီinvestment လုပ်တဲ့သူတွေကဒီလိုမျိုးစဉ်းစားတာပေါ့နော်ကိုငွေကိုဘယ်နေရာမှာထားလိုက်လို့ရှိရင်ကိုအတွက် return အနေနဲ့ပိုပြီးများကျန်နိုင်မလဲပေါ့တချို့ကြတော့လေအိမ်ဘိုးပေးလိုက်တဲ့အတွက်စိတ်အေးခြင်းနဲ့return ကိုအရေးမကြီးပါဘူးဂရုမစိုက်ပါဘူးဆိုတဲ့လူတွေလည်းရှိပါတယ်ကိုကအဲ့လိုမျိုးတွေမှာပါတယ်ဆိုလို့ရှိရင်တော့အိမ်ဘိုးကိုပေးလို့ရတယ်ဒါပေမဲ့ကိုကဒီထက်ပိုပြီးချမ်းသာခြင်းနဲ့ကိုရဲ့ငွေကိုနောက်ထပ်ငွေတွေထပ်ပြီးတော့ရှာနိုင်အောင်လို့လုပ်ချင်တဲ့သူတွေအနေနဲ့ဆိုရင်တော့ဒီလိုမျိုးအတိုးနှုန်းနေတဲ့အိမ်ကိုအတိုးတွေကိုပေးချေလိုက်တာမှားတယ်လို့ပြောလို့ရတယ်နောက်တစ်ခုကချိုးကြတော့လည်းရှိတယ်ကိုယ့်ရဲ့အိမ်ကဝယ်ထားတော့အိမ်တို့က 5% ကားဝယ်တော့ကားတို့က 8% လောက်ပေးရတယ်ဒါဆိုလို့ရှိရင်ဘယ်အတိုးကိုအရင်ချေမလဲဟုတ်တယ်မလားအတိုးနှုန်းပိုများတဲ့ဟာကိုချေရမယ်ဒါမှမဟုတ်ရင်ကို့မှာ credit card အတိုးတွေရှိတယ်ဆိုရင် credit card တွေကအမြဲတမ်း 19% လောက်ပေးရတယ်ဆိုတော့ 19-20% လောက်အတိုးပေးရတဲ့ဒီအကျွေးတွေကိုအရင်ချေပြီးတော့မှအိမ်ဘိုးကကြတော့နောက်မှချေလို့ရတယ်တကယ်လို့ကိုကအိမ်ဘိုးတွေကိုသွားပြီးတော့ငွေတွေအများကြီးထည့်လိုက်မိတယ်ဆိုလို့ရှိရင်ဒီငွေကိုပြန်ထုတ်ချင်တယ်ပေါ့နော် emergency ရှိလို့ထုတ်ချင်တယ်ဆိုလို့ရှိရင်လောက်ရမယ့်နည်းလမ်းတွေကဒီ HELOC home equity line of credit ယူဒါမှမဟုတ်လို့ရှိရင်refinance လုပ်ရမယ်နှစ်ခုစလုံးက
လောလကူကူနဲ့ထုတ်လို့မရဘူးအဲ့ဒီအတွက်ကို fees တွေပေးရမယ်နောက်အတိုးနှုန်းတွေကလည်းပို့ပြီးတော့များသွားမယ်အဲ့ဒါကြောင့်မလို့ကိုကလက်ထဲမှာ emergency ကိုအတွက်လုံလောက်တာရှိဖို့လိုအပ်တယ်နောက်တစ်ခုကဒီထက်ပိုကောင်းတဲ့ investment တွေရှိတဲ့လူတွေအနေနဲ့ကတော့လုံးဝကိုအိမ်ဘိုးကိုမချေသင့်ပါဘူးကိုလက်ထဲမှာ liquid ကပျောက်သွားလိမ့်မယ်နောက်ထပ်အိမ်ဘိုးကိုအခြေချလိုက်လို့ရှိရင်မကောင်းတဲ့အချက်ကဘာလဲဆိုတော့ကိုယ့်ရဲ့ credit score ကို negatively ပေါ့နော်impact ဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ payment ပေးတယ်ဆိုတာနှစ်30လေးအရှည်ကြီးပေးရတာပြီးတော့အမြဲတမ်းပုံမှန်ပေါ့နော် payment တွေလုပ်သွားရတာ။ဒါပေမဲ့ကိုကဒီလိုအကောင့်မျိုးကိုရှိခြင်းကကိုယ့်ရဲ့ဒီ credit history အတွက်ကိုအများကြီးအထောက်ပံ့ပေးတယ်။တကယ်လို့ကိုကမြန်ပေးချေလိုက်မယ်၄-၅နှစ်အတွင်းမှာပေးလိုက်မယ်ဒီလိုအကောင့်မျိုးကိုပိတ်လိုက်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ credit score ကို temporarily ပေါ့နော်drop ဖြစ်စေမယ်credit card တွေအတူအများကြီးပေးရတဲ့ credit card တွေကိုပေးချေလိုက်တာနဲ့မတူဘူးအဲ့လို credit card တွေရဲ့ payment တွေကိုပေးချေလိုက်မယ်ဆိုလို့ရှိရင်တော့အမှန်တော့ကိုယ့်ရဲ့ credit ကိုပို့ပြီးတော့တက်စေတယ်ပို့ပြီးတော့ကောင်းတယ်ပေါ့နော်အကျွေးမြင့်ချေလိုက်တာဒါပေမဲ့အိမ်ဘိုးကကြတော့အိမ်ဘိုးအခြေချေတာကြတော့သူနဲ့ပြောင်းပြန်ဖြစ်တယ်အဲ့ဒါကြောင့်မလို့နောက်ပိုင်းကိုက credit ကိုပြန်ပြီးတော့ maintain လုပ်သွားမယ်ဆိုရင်တော့ကို credit ကပြန်ပြီးတော့တက်လာနိုင်တယ်ဒါပေမဲ့ temporarily အနေနဲ့ကတော့ကိုယ့်ရဲ့ credit score ကျသွားနိုင်တယ်အိမ်ဘိုးကိုမြင်ပေးချေလိုက်လို့ရှိရင်နောက်ထပ်မကောင်းတဲ့အချက်ကတစ်ချက်ကဘာလဲဆိုတော့တချို့ loan အမျိုးအစားတွေမှာဆိုရင် prepayment penalty တွေရှိတယ်30 years mortgage ပေါ့နော် fixed rate မှာတော့ခုနောက်ပိုင်းလုံးဝမရှိတော့ဘူးဒါပေမဲ့ကိုက investor loan တွေယူထားတယ် DSCR loan တွေရှိတယ်တခြား loan မျိုးစားတွေရှိမယ်ဆိုလို့ရှိရင်သူတို့မှာ prepayment penalty တွေရှိတတ်တယ်အဲ့တော့ကိုကမြန်လုံးကိုပေးချေလိုက်လို့ရှိရင်သူတို့ကကိုကို charge လုပ်တာပေါ့နော်လုံးစားယူတဲ့ကကိုကသတ်မှတ်ထားတယ်ဘယ်နှစ်နှစ်အတွင်းမှာတော့ပေးချေလို့မရဘူးတချို့ကြတော့လေပထမ3နှစ်အတွင်းမှာပေးချင်ဘယ်လောက် fees ပေးရမယ်4နှစ်မှာဘယ်လောက် fees ပေးရမယ်ဆိုပြီးတော့အဲ့လိုလုံးမျိုးစားတွေလည်းရှိပါတယ်အဲ့ဒါကြောင့်မလို့ကိုကအဲ့လိုမျိုးမြန်ပေးချေတော့မယ်ဆိုလို့ရှိရင်မလုပ်ခင်မှာကိုယူထားတဲ့ loan ကဘာလဲပို့ပြီးတေချအောင်လို့ mortgage company ကိုအရင်ဆုံးမေးတင်တယ်အဲ့လိုမေးပြီးတော့တေချတော့မှသာဒီလိုပေးချေတာမျိုးကိုပြုလုပ်တင်ပါတယ်အားလုံးသိတဲ့အတိုင်းပဲmortgage debt ဆိုတာကကျမတို့ဘဝမှာအကြီးမားဆုံးအကျွေးဆိုရင်လည်းမမှားဘူးတခြား student loan debt တို့ပြီးရင်ကား loan debt တို့ကမြန်ပေးချေမယ်ဆိုလို့ရှိရင်ဖြစ်နိုင်တယ်3-4နှစ်အတွင်းမှာဖြစ်နိုင်ပေမဲ့ဒီ mortgage loan ကကြတော့မြန်ပေးချေမယ်ဆိုရင်တော့မှ4-50နှစ်ကိုယ့်ရဲ့ငွေကြေး finances ပေါ်မှာမူတည်ပြီးတော့အချိန်ယူရမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကိုကတကယ်လို့များဒီလိုမျိုးကိုယ့်ရဲ့အိမ်အကျွေးကိုမြန်ပေးချေခြင်းနဲ့စိတ်ကူးရှိတယ်ဆိုလို့ရှိရင်တော့ဒီအများစုအသုံးများကြတဲ့နည်းလမ်းတစ်ခုကဘာလဲဆိုတော့ bi weekly payment နဲ့ပေးတာပါတကယ်လို့ကျမတို့ကmonthly payment တွေကကျမတို့အခုလက်ရှိပုံမှန်ပေါ့နော် mortgage loan ကိုပေးတာဆိုတော့လစဉ်ပေးလို့ရှိရင်လဆန်းတိုင်းမှာကိုက mortgage payment ကိုပေးသွားတယ်အဲ့လိုပေးမယ်ဆိုလို့ရှိရင်တစ်နှစ်ကို12ခါပေးတာပေါ့နော် payment 12ခုလုပ်တယ်အဲ့ဒါကြောင့်မလို့နှစ်30ဆိုလို့ရှိရင် payment အားစုစုပေါင်း360ဒါပေမဲ့အဲ့လိုပေးမယ်အစားbi weekly အနေနဲ့ပေးမယ်ဆိုလို့ရှိရင် every 2 weeks time မှာကျမတို့က payment တစ်ခါပေးရမယ်အဲ့ဒါဆိုလို့ရှိရင်တစ်လမှာဆိုရင်တော့ payment ကနှစ်ခါပေါ့နော်ဒါပေမဲ့တစ်နှစ်မှာစုစုပေါင်းက52 weeks ရှိတဲ့အတွက်အဲ့လိုမျိုးနှစ်ခါသာပေးသွားမယ်ဆိုလို့ရှိရင်တဲ့ကျမတို့ရဲ့ payment ကတစ်နှစ်နေလို့ရှိရင်စုစုပေါင်း73လစာ payment ပေးပြီးသားဖြစ်သွားမှာပါကိုယ့်ရဲ့လက်ရှိ mortgage loan ကို bi weekly payment နဲ့ပေးတဲ့အခါမှာဘယ်လောက်ပေးရလဲပြီးတော့ပုံမှန်ပေးနေကြ monthly payment နဲ့ရှင်လို့ရှိရင်ဘယ်လောက်တက်တာသွားသလဲဆိုတာကိုသိချင်တယ်ဆိုလို့ရှိရင် online မှာ mortgage bi weekly mortgage payment calculator ဆိုတာရှိပါတယ် Google မှာရှာကြည့်လို့ရပါတယ်အဲ့ဒီမှာကိုယ့်ရဲ့ဒီလက်ရှိ principal loan ရဲ့ interest rate ရဲ့ပြီးတော့သူ့ကိုရထားတဲ့ terms ပေါ့နော်ပုံမှန်ကတော့30 years ဆိုတော့နှစ်30 amortization terms နဲ့ကြည့်မယ်ဆိုလို့ရှိရင်ကျမတို့ကဒီဘယ်လောက်ကိုတက်တာသွားလဲဆိုတာကိုကြည့်လို့ရပါတယ်အခုကျမပေးထားတဲ့ example မှာဆိုရင်တော့ principal loan amount ကဒေါ်လာ4သိန်းကို interest rate က6%နဲ့ပေးမယ်နှစ်30 terms မှာဆိုလို့ရှိရင်တကယ်လို့ကိုက monthly ပေါ့နော်ပုံမှန်ပေးနေကြအတိုင်းပေးသွားမယ်ဆိုရင်တစ်လကိုprincipal နဲ့ interest payment က2398ပေးရမယ်ပြီးလို့ရှိရင်ဒီလုံးသက်တမ်းတစ်လျှောက်လုံးမှာပေးတဲ့ interest ရဲ့ average interest amount ကတစ်လကို$1288ရှိမှာပါဒီလုံးရဲ့သက်တမ်းတစ်လျှောက်လုံးမှာပေးရတဲ့ interest စုစုပေါင်းကကြတော့4,63,352ပါဆိုတော့ကိုကချီးတဲ့ငွေပမာဏက4သိန်းကိုနှစ်30မှာအတိုးစုစုပေါင်းက4,600,000ကျော်ပေးရမှာပါဟိုဘက်က bi weekly payment နဲ့ပေးမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီ payment က
နှစ်ပတ်တစ်ခါပေးရတဲ့အမောင်းက1199 1200ပဲထားပါတော့เนาะဒါဆိုလို့ရှိရင်၄ပတ်နေလို့ရှိရင်ကိုပေးရတဲ့အမောင်းက2400ဆိုတော့စောစောက monthly payment နဲ့တိတ်မကွာဘူးဒီ bi weekly period တစ်ခုမှာပေးရတဲ့ interest amount က$968အဲ့တော့တစ်လမှာဆိုလို့ရှိရင်အကျဉ်းမြင့်ကကျမတို့က၄ပတ်ရှိတယ်ပေါ့เนาะဒါဆိုလို့ရှိရင်968ကိုနှစ်နဲ့မြောက်ပေါ့အဲဆိုတော့1100ဝန်းကျင်လောက်ပေးရတယ်ဒါဆိုလဲ amount ကအတူတူလောက်ပဲနောက် total interest ကကြတော့လုံးသက်တန်တစ်လျှောက်လုံးမှာပေးရတဲ့ total interest က3,600,000နဲ့$985ပဲရှိတော့တယ်အဲ့ဒါဆိုရင်ပထမ monthly payment နဲ့ရှင်မယ်ဆိုလို့ရှိရင်3,000ဝန်းကျင်လောက်ပေါ့နော်3,000ဝန်းကျင်လောက်ပို့ပြီးတော့တက်တာသွားတယ်ပြီးတော့ဒီလုံးရဲ့တက်တန်းကလည်းနှစ်30ပေးရမယ့်အစား24နှစ်အတွင်းမှာပဲဒီအကျွေးကအားလုံးကျေသွားမှာပါအဲ့ဒါကြောင့်မလို့ကိုကဒီကိုယ့်ရဲ့ payment ကို short ချခြင်းနဲ့နောက်ပြီးတော့ဝင်ငွေလည်းအများကြီးမရှိဘူးဆိုလို့ရှင်တော့ bi weekly mortgage payment ကတော့popular အဖြစ်ဆုံးနည်းလမ်းတစ်ခုလို့ပြောလို့ရတယ်ဒါပေမဲ့ကိုကဒီလိုမျိုးလည်းမပေးချင်ဘူးကိုလာတိုင်းကိုပို့တလောက်ငွေကိုယ့်ရဲ့ဒီ principal တွေကိုထည့်သွားမယ်ဆိုလို့ရှင်လည်းရပါတယ်ဘယ်လိုနီးလန်းနဲ့ထည့်ရမယ်ဆိုပြီးတော့စီမင်းစီကသတ်မှတ်ထားတာမရှိဘူးအဲ့တော့ကိုအဆင်ပြေသလိုတစ်နှစ်နေတော့မှပို့ထည့်လိုက်လေရတယ်လစဉ်ပို့ထည့်သွားလေရတယ်3-4လနေမှတစ်ခါထည့်လေရတယ်တယောက်နဲ့တယောက်ကအခြေအနေချင်းမတူတဲ့အတွက်သူများကဒီလိုလုပ်လို့ကိုကလိုက်လို့စရာမလိုပါဘူးเนาะအဲ့ဒါကြောင့်မလို့ investment ပဲလုပ် saving ပဲလုပ်နောက်ပြီးတော့တခြားကိုယ့်ရဲ့ဒီအိမ်ဘိုးပေးချတာပဲဖြစ်ကိုယ့်ရဲ့ဘဝမှာကြုံတွေ့ရတဲ့ finances decision တွေကဒီသူများနဲ့မတူတဲ့အတွက်လိုက်ပြီးတော့နှိုင်းယှဉ်လို့မရပါဘူးအားလုံးပဲအခုဆိုလို့ရှိရင်တော့ဒီ mortgage payment ကိုမြန်ပေးချေခြင်းကအကျိုးအပြစ်တွေဘာတွေရှိလဲနောက်ပြီးတော့ဘယ်လိုနည်းလဲနဲ့ပေးချေလို့ရလဲဆိုတာကိုတော်တော်လေးနားလည်သွားပြီလို့ထင်ပါတယ်အိမ်ချင်မြင်နဲ့ပတ်သက်လာလို့ရှိရင်ကျွန်မက American တနိုင်ငံလုံးမှာအိမ်ဝယ်တဲ့အခါမှာရော mortgage loan လုပ်တဲ့အခါမှာရောကူညီပေးလို့ရပါတယ်ကျွန်မမှာ license တစ်ခုလုံးရှိတဲ့အတွက်ဒီလိုအိမ်ဝယ်တာနဲ့ပတ်သက်လို့မိကုန်းနေရှိတယ်ဆိုလို့ရှိရင်ကျွန်မကိုဆက်သွယ်ဆောင်ရွက်လို့ရပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်